Facebook စာမျက်နှာပေါ်မှာတေးသရုပ်ဖော်တွေနဲ့ဟာသတွေတင်ရင်နာမည်ကြီးလာတယ်။ Facebook Selfie View တွေကတော့ Music Video တချို့လက်ခံရိုက်ကူးမှုတွေရှိလာပြီးကြော်ညာ TV စီတွေလည်းရိုက်ကူးနေရတယ်လို့ချစ်ချေတုံးကကက်ဆက်ဇလန်တိုတွေကိုလည်းပြန်လည်ရိုက်ကူးဖို့ရှိတယ်လို့ဆိုပါတယ်။ဒီမှာနေတဲ့အခုလက်ရှိမှာဆိုလို့ရှိရင် commercial ရိုက်ပြင်မယ်ပြီးရင် MTV ရိုက်ပြင်မယ်ပြီးရင်နယ်ဝဲတွေရှိတယ်ပေါ့နယ်ဝဲလက်ခံလာတာတွေရှိတယ်အဲနယ်ဝဲတွေတော့ကပေးရမယ်ပြီးလို့ရှိရင်တော့3လပိုင်းကြာလို့ရှိရင်တော့ဒီအခုလပေါ့3လပိုင်းအခုလပေါ့နော်အခုလမှာတော့အကားကြီးတွေရိုက်ဖို့ရှိတယ်ပေါ့နော် idea ကညီမနေနဲ့ကြာတော့တချို့ဆိုလို့ရှိရင်ရှင်းနွားဟာလေးတွေကအခုခေတ်လူငယ်တွေကမေ့နေကြတယ်မေ့နေတဲ့အရာလေးကိုညီမနေနဲ့ရှင်းနွားလူပညာရှင်တွေပြီးလို့ရှိရင်ရှင်းနွားစကားပြောဆိုလေးတွေပြီးလို့ရှိရင်ရမ်းမိုက်တာလေသူတို့ရဲ့စကားလေးတွေကစကားတစ်လုံးကအနှစ်သာရရမ်းရှိရဆိုတော့အားကြောင့်ညီမနေနဲ့ရိုက်ဖြစ်သွားတာပေါ့လလုံးမှာတော့ဖြူဖြူထွေးဟာတချို့ပရိသတ်တွေကဝေဖန်မှုတွေရှိနေတယ်လို့အစဲခံရတာတွေရှိတယ်လို့လည်းဆိုပါရယ်မကြောက်ဝင်မနာသားတွေအစဲခံရတာကြောင့်လည်းကြောက်နေမိတယ်လို့သူကခုလိုပြောပြပါရယ်အဲတချို့ပရိသတ်တွေကအဲ့လိုဝေဖန်ကြတယ်ပေါ့နော်ဝေဖန်တာကိုလက်ခံတယ်အမှတ်သားတယ်တခါကြောက်လို့ရှိရင်လည်းအဲ့လိုမျိုးဝေဖန်တာထက်လွန်နေဆဲတယ်အဲဒါပေမဲ့မှတ်သားဘူးပေါ့နော်မသားတို့ရာလီကညီမမကြောက်ဘူးတဲ့အရာတွေပေါ့အဲ့ဆိုအရင်ကြောက်တယ်လို့ပြောတာဘယ်လိုကြောက်ကြောက်လဲကြောက်တယ်တစ်ခါကြောက်ရင်အဲ့ဘယ်ခင်ရခံသားဘာမှမဟုတ်တာလေးတွေကသာအဲ့လိုမျိုးပြောတာဆိုကြောက်တယ်လို့မဟုတ်ဘူး